ပုရဘာသာဝင်အချို့ဟာထောက်ရပောက်ပုဂ္ဂိုလ်ဆိုသူကိုလည်းကိုယ်ကိုယ်အနေကြတယ်ထောက်ရပောက်ပုဂ္ဂိုလ်ရဲ့မှာလည်းအတိအထွတ်ရှင်ထွတ်နှမျိုးရှိတယ်လို့လည်းဆိုကြပြန်ပါတယ်ထောက်ရပောက်နိုင်မှုအဲ့ဒီပုဂ္ဂိုလ်တို့ကျင့်သုံးခဲ့တယ်ဆိုတဲ့ကျင့်စဉ်ကိုလည်းအမျိုးမျိုးပြောဆိုနေကြတယ်အချိန်ခံအဖြစ်ကတော့အခီရလန်စီလန်အင်းလန်တမထလန်ဆိုပြီးတော့ခွဲခြားဖော်ပြနိုင်ွယ
ဘုရားဖြစ်ပြောင်းသွားတယ်လို့ယူဆကြတယ်အသေးထွက်ရှင်ထွက်ထွက်ရပေါက်တယ်လို့ခံယူသူတို့ထုတ်မြတ်ထားတယ်ယဟနအရှင်မြတ်ရှိပါရှိပါတယ်တေလီပါရှင်လေးပါလို့လည်းခေါ်ကြတယ်တေလီပါတွေကတော့ရှင်မဟာကတ္တပဝေပါရတောင်ထက်မှာတရင်တုံးနေရှင်မဟာတန္တာရဥဒမတောင်ထက်မှာတရင်တုံးနေရှင်ဥပိ္ခမကုလတောင်ထက်မှာတရင်တုံးနေရှင်တမတ္တာရမကုလတောင်ထက်မှာပဲတရင်တုံးခြင်းဖြစ်ပါတယ် အဲ့ဒီဟန်နာတွေဟာလူဝဟာရအရတေလွန်ပြီးဖြစ်ပေမဲ့လည်းမပုတ်မတူမပြတ်မစီဆက်လက်ရှင်သန်နေတယ်တကူအစွမ်းရှိနေတယ်လို့ယုံကြည်ကြတယ်ရှင်လေးပါးကတော့တောင်သမုဒ္ဒရာမှာကြေးပြတ်တတ်နေတဲ့ရှင်ဥပဂုတ္တမြောက်သမုဒ္ဒရာမှာရွှေပြတ်တတ်နေတဲ့ရှင်တာရဒတ္တအရှိသမုဒ္ဒရာမှာရွှေပြတ်တတ်နေတဲ့ရှင်အကောတာရအနောက်သမုဒ္ဒရာမှာရွှေပြတ်တတ်နေတဲ့ရှင်အေကောတာရ အဲ့ဒီအရှင်မြတ်တွေဟာနှစ်ပေါင်းထောင်ချီပြီးတော့မအိုမနာမတည်ဆက်လက်ရှင်နေစေဖြစ်တယ်လို့ယုံကြည်ကြတယ်အဲ့ဒီတေလေးပါးရှင်လေးပါးကတော့တပ်ပေတင်္ခါရအနိစ္စလို့ခံယူထားတဲ့ထေရဝါဒဗုဒ္ဓဘာသာနဲ့မကိုက်ညီကြောင်းနိဗ္ဗာန်စံသူတွေဟာဒုက္ခဝတိဘုံမှာသာရပျော်စံနေတယ်လို့ယူဆတဲ့မဟာယာနနဲ့နီးစပ်လျက်ရှိကြောင်းထေရဝါဒီသူတွေတီတွေကမှတ်ချက်ပြုကြပါတယ် ထွေရပောက်ပုဂ္ဂိုလ်တွေအနေနဲ့ကတော့မြမပြီမှာကတော့အလေးထားခံရသူတွေကတော့ရှင်အစ္စဂေါဏရှင်မတိဘာမေဘိုးဘိုးအောင်ဘိုးမင်းကောင်ယကန်းစင်တောင်ဆရာတော်စသည်တို့ဖြစ်ကြပါတယ်အဲ့ဒီထွေရပောက်ပုဂ္ဂိုလ်တွေနဲ့ကနေပြီးတော့ရှင်အစ္စဂေါဏရှင်မတိဘာမေတို့ကတော့ထေရဝါဒအနွယ်ဝင်တွေမဟုတ်ဘဲနဲ့အကြီးကြီးအဆက်အနွယ်တွေသာဖြစ်ကြပါတယ် ရှင်အစ္စဂေါဏကတော့အကိရနဲ့ထွက်ရပောက်တယ်လို့ဆိုတယ်ရှင်မထီးနဲ့ဘာမဲတို့ကတော့ကာထာမန္တန်အိအိုင်တွေနဲ့ထွက်ရပောက်တယ်လို့ဆိုပြန်ပါတယ်အဲ့ဒီပုဂ္ဂိုလ်တွေဟာအခုတိုင်ပြန်လွန်ခြင်းမရှိသေးဘဲနဲ့ဆရာစင်ဆက်ဝင်စားလာကြတယ်ဒီနေ့တိုင်မှာပဲသက်စီးဝင်ခြင်းလူတတ္တဝါတို့ကိုကျေးဇူးပြုခြင်းရှိနေပါသေးတယ် ဘုဘောအောင်ဘုံမင်းကောင်ယကန်းစင်တောင်ဆရာတော်တို့ကတော့တမထနီစာရဏတမျိုးမျိုးနဲ့ထွက်ရပောက်သူတွေဖြစ်တယ်လို့ယူဆကြပါတယ်အဲ့ဒီပုဂ္ဂိုလ်တွေဟာလည်းတေလွန်တီမဟုတ်ဘဲနဲ့ခန္ဓာသစ်ဘဝသစ်ကိုမတည်ဘဲနဲ့ထုံကူးကဝင်စားနေတယ်လို့ယူဆကြပါတယ်ဒီယူဆတွေဟာလည်းထေရဝါဒဗုဒ္ဓဘာသာနဲ့မကိုက်ညီကြောင်းမြဲသောအတ္တရှိတယ်လို့ယူဆတဲ့အသွေးကောမျိုးသားဖြစ်ကြောင်းဝေဖန်ကြပ
ဒီနေ့ကျင့်သုံးပြီးတော့ခီးရောက်တယ်လို့ဆိုပါကလည်းတေလွန်ပြည့်ရဲ့နောက်မှာနတ်တော်၎င်းပြမတော်၎င်းဖြစ်သွားဖွယ်ရှိတယ်လို့ဝေဖန်ချက်တွေပေးခဲ့ကြပါတယ်။မြတ်ဗုဒ္ဓရှိတော်မူစဉ်ကတနေ့တော့ညဝိဟန်အချိန်မှာမြတ်ဗုဒ္ဓကိုမေးမြန်းရှောက်ထားပါတယ်။ဘုရားကြီးတော်မူသောမြတ်စွာဘုရားအရှင်ဘုရားရဲ့တာသနာတော်မှာယဟန်တော်၎င်းအခြားသောယဟန်တန်ခါတိ၎င်းအရှင်ဘုရားရဲ့ဟောဖို့ည
ဒီနိုင်ပါတလားဖရာလို့ရှောက်လျာမှာအဲ့ဒီခါမှာမြတ်ဗုဒ္ဓကအတင်းတကားတော့နဲ့တာငါဖရာရဲ့တာသနာမှာမက်ကင်ရှိပါတစ္ဆာလေးပါခြင်းတရားတွေကိုခြင်းပြီးတော့နိမေဆိုရင်တော့ယဟန္တာတွေရှိနေအောင်ပါပဲတာသနာလဲယဟန္တာမစိတ်သုံးသမျှငါဖရာရဲ့တာသနာရှိနေအောင်မေတို့ပေမဲ့လည်းပဲငါဖရာရဲ့တာသနာမှာနိမေဆိုရင်တတ်တန်းနေနဲ့160ထက်ပို့ပြီးတော့မရှိဘူး တကယ်လို့များတတန်160ထက်ကျော်လွန်သွားတဲ့သူရှိရင်တော့အဲ့ဒီပုဂ္ဂိုလ်ဟာငါဖျားရဲ့တာသနာတွင်သာမဟုတ်ပါဘူးငါဖျားတာသနာဝင်မဟုတ်ဘူးလို့ဟောကြားတော်မူခဲ့ပါတယ်ဒီတလောက်မှတ်တလောက်ပြောရမယ်ဆိုရင်တော့ရှင်ဘာကုလဟာလည်းမွေးကလေးကအခြားသောယောဂမျိုးကိုမဆိုးထားနဲ့နှာကြီးတဲ့ယောဂတော်မရှိပါဘူးတို့ပေမဲ့လည်းပဲမြတ်ဗုဒ္ဓတာသနာတွင်ဝင်လာတဲ့နောက်မှာအသက် 160မှာနိဗ္ဗာန်ကိုဆင်မြန်းရပါတယ်ကျွန်တော်တို့အားလုံးဟာလည်းအခုပြောပြခဲ့တဲ့အဲ့ဒီပုဂ္ဂိုလ်တွေဟာမြတ်ဗုဒ္ဓတာသနာအပြင်ဘက်ကဆိုတာနားလေသဘောပေါက်ကြမယ်ထင်ပါတယ်ကျွန်တော်တို့အားလုံးကမြတ်ဗုဒ္ဓတာသနာကိုတကယ်ကြီးညိုလေးစားကိုးကွယ်တယ်ဆိုပါရင်ဗုဒ္ဓဘာသာဝင်ကောင်းတယောက်ဗုဒ္ဓဘာသာဝင်စစ်စစ်တယောက်ဖြစ်အောင်ကြိုးစားပြီးတော့တာသနာကိုထောက်ပံ့နိုင်တဲ့သူတွေ
Jilo bahu tu dah yasih me cawang liru ko. Alunga sewin zahre narang jenis ini no jono ro chenego. Subscribe lu tha bibu lu bare kenya. Atte nai ti nai bo tu le bega kalang liru le nai tha bibu lu bare. Jono ro main tuin momba pritemnya alunwe ko sih naba chenna bazi kenya.